Jesuroshim ega mahapanita mogol siaro piaji mandale mu uchisui de mayum bodwin tong yet tong la chao set de kune night hoja somaro mua to ko kanda ku tong dat pong tiaro ဒီလိုရှာကြမယ်ဆိုလို့ရှိရင်အသေးလို့ရရှာကြတော့လဲသေးရတာတွေ့မယ်ဆိုတာမှတ်ကြစမ်းပါအသေးလို့ရရှာကြများတော့လဲသေးရတာတွေ့မယ်ဆိုတာဖြင့်ဉာဏ်ကနေဘုလိုသေးလားလိုပါဘူးဗျာဒါကြောင့်ဒီကရမတို့သတိပေးရဒီကနာကိုကြီးဒီကလို့ဆိုလို့ရှိရင်ဖြင့်ဘေကန္တာဒီကနာမှာတပတ်ဘေကန္တာပဲရရ သူ့လောကသေးရသွားတဲ့အလုပ်ကိုသာသူလုပ်ကြတာကအများအားလုပ်နော်အဲ့တော့ဘုရားကသတိပေးရဒကာဓမ္မတို့ခင်ဗျားတို့ဆရာကလည်းသုံးလုံးလုံးများမှာဖြင့်မသေးရရှာလို့ရှိရင်ဖြင့်မရှိပါဘူးဆိုတာခင်ဗျားတို့ကလည်းသစ္စာညာမပိုင်တော့မသိဘူးဟုတ်ကဲ့မလို့ရပါဘူးသစ္စာညာသေးရှာစဉ်းစားလိုက်တဲ့အခါကျတော့ အာဇာတိဆိုတဲ့ဇာတိမရှိတဲ့နေရာမှာလဲပရိသေမနေတဲ့နေရာမှာလဲဥက္ကမောင်မသေးပါဘို့ဗျာမှန်ပါပါဘုရားဘုရားဗေနေရာမှာပါလိမ့်မယ်ပရိသေမနေရတဲ့နေရာပြင်မနေရတော့ဘူးဒကာဓမ္မဘုရားပရိသေမနေရတဲ့နေရာပြင်ဒကာဓမ္မဩဇာပရိသေမမဖြစ်လို့ရှင်ဩဇာရောဖြစ်ပါဦးနာဇာရောဖြစ်ပါဦးဩအော်ဒါပြန်ခင်ဗျားတို့ဒီကားတို့ဆိုရင်ဖြင့်ယုံရှာရှာနေတဲ့အိတ်ကမျိုးတော့မကောင်းဘူးတော်တဲ့ကယုံလေးတွေကလည်းရှင်ဖြင့်နေရကြလို့ရှင်ဖြင့်ခြုံထဲမှာကအောင့်နေရသူကကြောက်เสียဘယ်လိုကဘာလာလာကြောက်ရမယ်ပုဂ္ဂိုလ်လေးဖြစ်နေတော့ဥပမာရေဒီညာမှာပဲဒီဆုံးမကလေးထဲမှာပဲကျင်ကြီးဆွံ့ရတယ်နော်ဒီညာပဲကျင်ငယ်ဆွံ့ရတယ်ဆိုတော့ ဒီလိုပါပဲကြောက်ရတာများလာကြီးရဲ့ဆိုပြီးကာလာခုံလိုက်ပါခုံနေရတဲ့ကာလာမှာတော့ယုံခုံတာကြောင်မတော်မျက်တော့ကိုဥက္ကမောင်ကြီးမှန်ပါပါနောက်ဝယ်ပြန်ကြမယ်ခင်ကြမြေကြီးကိုပြန်ကြမယ်ဆိုတာမသေးကြဘူးလားသေးပါပါဒီမှာခင်ဗျားတို့ဒီဒီဘုံမကောင်းလို့ဟိုဘုံပြောင်းလို့ရှိရင်လေဟိုသိမ့်နိုင်ကြမှာပါပဲမှန်ပါပါဒီသိမ့်နိုင်မှာမသေးခြင်းပါဘူးဆိုတာနဲ့ဘာလို့လဲတော့ ယုံမြင်မြေလုံးကိုမြေလုံးကိုကုန်냐တော့လေခုံရရောက်ပါရလားမြေပေါ်ပဲပြန်မကြဘူးဒီမှာဒကာဓမ္မတွေသစ္စာမသိဘဲနဲ့သုံးသရဘုံနဲ့အသေးလို့ရှာနေကြမယ်ဆိုလို့ရှိရင်အသေးပဲပြန်တွေ့ကြမယ်မှန်ပါပါဘယ်ပါပဲတွေ့ကြမယ်ဟောအသေးလို့ရရှာရညာတော့လေဘုန်းကြီးတို့ဓမ္မတွေပါပဲတွေ့နေကြပါလေ အသေးပဲတွေ့နေလို့ရှိရင်ဖြင့်ဒကာဓမ္မတို့ဘုရားပွင့်တော့ကုလို့ဆရာတော်သမားကောင်းနေနဲ့ကျုံတော့ဆုံးတော့အသေးတော့ပြရနေတဲ့အချိန်မှာဖြင့်အရေးကြီးငါတို့သိမ့်ပိုက်ပြီးအရယူမယ်ဆိုတဲ့စိတ်မွေးကြမွေးကြပါလို့ကပြောပါတယ်နော်ဒါမှမမွေးလို့ရှိရင်လည်းခင်ဗျားတို့မညာပညာမရနိုင်ဘူးဆိုတဲ့ဥစ္စာလည်းသိကြပြီမို့လားမညာဘုရားကမရလို့ရှိရင်လည်းမသေးရမင်းရပါမလား မင်းရလို့ရှိရင်လည်းသွားရပါမလားမသွားရလို့ရှိရင်သုံးကြုံနဲ့လက်ရှာတော့ကိုသင်ကြိုက်မယ်ပြန်ရောက်ပါပဲသုံးကြုံနဲ့သာရှာကြမယ်ဒီမှာလေးလာရကြမယ်ဒါဖြင့်ဒကာဓမ္မတို့သင်ကြိုက်ရတယ်လို့ကိုရှောင်ပေးတဲ့ကာလဇာတိမရှိတဲ့ရ
ရာမရှိတဲ့အရာဒီအရင်းရှိတဲ့အရာမရဏမရှိတဲ့အရာကိုယ်တိုင်ချွတ်တော့မေခင်လမ်းကြီးနဲ့မေခင်ရှင်ပါလမ်းတော်ကြီးနဲ့မေခင်ငါးပါးလမ်းမြောင်ကလေးမေခင်ရှင်ပါလမ်းတော်ကြီးကိုချွတ်တော့လက်ရလို့ရှင်းပြမသေးရမှန်ပြင်းနေပါဘူးအေကံရောက်ပါလိမ့်မယ်ဆိုတာဥက္ကမောင်တို့သိချာမှားတယ်မဟုတ်လားမေခင်ရှင်ပါရင်းတော့လမ်းတော်ကြီးကနိဗ္ဗာန်ဖြောင်းသွားမသေးရမှန်ပြင်းနေပါဘူးအေကံသွားပါ တို့တော့မဲခင်၅ပါးမဲခင်၆ပါးဆိုတဲ့လမ်းမြောင်လေးကမှလမ်းမကြီးတော့ရောက်ဆွဲပြီးဒီကရလာမတက်လိုက်လို့ရှင်းတယ်လမ်းတော်ကိုရောက်ပါလမ်းတော်ကမယောက်လို့ရှင်းရင်လေမသေးရမှန်ပြင်းနေပါဆိုတဲ့နေရာတန်းသာကြီးကလမ်းတော်ကိုရောက်မှသာလေမြင်ရတွေ့ရကြုံရရောက်ရဆိုသလိုဖြစ်ပြီးဒီကရလာနေတော့ဒီကရမတို့လမ်းမြောင်လေးလိုက်ပြီးလမ်းတော်ကိုရောက်အောင်ရှောက်ပါ လမ်းတော်ရောက်ရှောက်ပြီးမှမြို့တော်အဆိုင်သွားကြပါဆိုတဲ့ဥစ္စာကိုလည်းဆရာသမားများကပြနေတယ်ဆိုတာကိုလည်းသဘောကျကြပါဘူး။ဒါကြောင့်အဲ့ဒီလမ်းကိုရောက်ချင်ကြတယ်ရချင်ကြတယ်ဆိုလို့ရှိရင်လေကိုယ်မြင်လုံးကတော့ဖြင့်မတတ်နိုင်ပါဘူး။သူတော်ကောင်းရှိကမှရတော့ပါပဲ။သူတော်ကောင်းရှိကရင်ဖြင့်ရပါဘူး။သူတော်ကောင်းရှိကပြီသူတော်ကောင်းကနေညာတော့လေသူတော်ကောင်းပြောတဲ့တရားမနာပြန် ရှိရင်လေဒီလမ်းတော်ကြီးတက်နိုင်ပါမလားတက်နိုင်ပါဘူးအဲ့ဒါကြောင့်သူတော်ရှိကမြတ်တရားနာဆိုတာမလိုလားလားလိုပါဘူးတရားနာရုံနည်းနေတယ်မပြီးဘူးလေဃာရမတို့ဓမ္မတို့ဓမ္မပရိပတ်တိအလုပ်ကိုမလုပ်ပြန်လို့ရှိရင်လေခန္ဓာညာမဆိုင်လို့ရှိရင်လေခန္ဓာဒုက္ခမသိတော့ကြောင့်ခန္ဓာလွန်ကြီးတဲ့နိဗ္ဗာန်ကိုကြွားကျင်လို့စိတ်ပေါ်မှာမဟုတ်တဲ့တွေ့ခန္ဓာကြီးတဲ့အလုပ်ကိုလည်းလွန်စ
đúng không? Mấy giờ xin thì mà số lúc mà anh cũng nói như thế là có lại thế. Nam như vậy cũ. Nên yêu của phải lưu ghi ở ngoài đồng sở đồ. Ô nam nam vi nè, ông nè mà vi đều yếu, yếu vi nè, ông nè mà vi đều chết chục nhà mẹ. Cô nhà nè mà chết chục của mẹ ông nè. Được bao giờ? Đi ngoài em mang về mẹ à, dòng sổ lệ ủ sả, gà rà mà rì rà, mà mì dạ vậy, nó. Tu rô sĩ gà, mẹ đi à nà, lông dọa á chục, nam nè yêu của chết chục nhà mẹ. Đi ngoài em mang về mẹ à, dòng. Tôi bỏ chạy chạy, cái đó chúng tôi lại bảo, tôi nói xí cả, nhạc đi ăn hả, nông dọa á châu, nàng nữ yêu cũ, chết chung nhạc nhẹ, khi ngại hả, mang mẹ mẹ à chào, tôi nói xí cả, nhạc đi ăn hả, nông dọa á châu, nàng nữ yêu cũ, chết chung nhạc nhẹ, Vài lần luôn giải lòng mê lệ khai giải hoa adu gặp chăm chỉ.
ဘုရားကသစ္စာကမ္မထံကိုဘုရားကလိုချင်တယ်။သုံးဇနကဝိဒါသကဘာကမ္မထံလဲ။ဘုရားလိုချင်တာကသစ္စာကမ္မထံကိုလိုချင်တယ်ဆိုဘုရားကအလိုမကြတာ၊ရှင်းရဲနာကအနာရှိ၊ရှင်ဘုရား၊ရှင်ဘုရားဟောရပြော။ဟောမှပြောမှသိရမယ်ပုဂ္ဂိုလ်နားမယ်ပုဂ္ဂိုလ်ကြီးဖြစ်ပါလေဖုရား။ရှင်ဘုရားကဟောတော်မူပါရှင်ဘုရားကဆုံးမတော်မူပါဆိုတော့အေကောင်းစွာနားကြွားကောင်းစွာကျင့်ကြွားဆိုပြီးဘုရားရှင်ကုရမကြီးက မင်းတို့ခန္ဓာထဲမှာသုံးပါးဆံပါးကွာဆိုပြီးဘုရားရှင်ကုရမကြီးကသုံးသက်ခိုင်းတဲ့ဥစ္စာဒဂါရမတို့ဥနာတိဒဂါရမတွေခန္ဓာကိုယ်ထဲမှာဥရတဲ့တရားလေးရှိတယ်နာရတဲ့တရားသေးရတဲ့တရားဟောခန္ဓာငါးပါးတွေဒဂါရမတို့သရဝိဒုက္ခသစ္စာဆိုတဲ့ခန္ဓာငါးပါးဗျာဒိဒုက္ခသစ္စာဆိုတဲ့ခန္ဓာငါးပါးမရဏဝိဒုက္ခသစ္စာဆိုတာဟော ခန္ဓာငါးပါးပဲဆိုတော့မှတ်ထားကြပါဗျာဓမ္မလေးအဲ့တော့မြတ်ခန္ဓာကိုမင်းတို့သုံးသက်ကြကြမှာကွာတဲ့ဥနာပြေရဘဲကလာပါလိမ့်မလဲလို့မင်းတို့သုံးသက်လို့ရှင်အရင်မြစ်ပေါ်ပြီးတကလားအရင်မြစ်ဖြတ်တတ်တဲ့ညာလာပါလိမ့်မယ်ကွာဒါကြောင့်စပါပြီးသုံးသက်ဆုံးမှာဆိုပြီးတကလားဥနာပြေဘဲကလာပါလိမ့်မလဲလို့ရှင်းရှင်းကြကြပါဓမ္မလေးဥနာပြေဘဲကလာပါလိမ့် ခန္ဓာငါးပါးကလာတယ်။ဒကာရမတို့ရိပ်မိပြီ။ဦးနာသေးဆိုတာခန္ဓာငါးပါးကလာတာနော်။ဦးနာသေးဘက်ကလာပါလိမ့်ဒကာရမတို့။အေးခန္ဓာငါးပါးကလာတယ်ခန္ဓာငါးပါးကလာနော်။ဒါဖြင့်ဒကာရမတို့ဘယ်ခန္ဓာရရင်အရတော်လေးစွာလို့ဆိုကြတယ်နော်။ဘုကမောင်ဆိုခြင်းလေး။ အားလုံးကအရမရေခန္ဓာကိုယ်ရတယ်ဆိုလို့ရှိရင်ဘာတွေညံ့ညောင်းပေါ့မယ်ဆိုရလဲသီးသီးသာဖြင့်နေကြရတဲ့အတွက်ဝိနာသေးဘေကလာပါလိမ့်မလဲ။ဩော်ဒီလိုသုံးသက်ဆံမှာကွာဒီလိုသုံးသက်ဆံမှာကွာဒီလိုဆိုရင်အမြင့်ရင်းနေပေါ်ပြီးမင်းတို့ဖြတ်တတ်တဲ့ညာငါဟောလို့လွယ်ပါလိမ့်မယ်။ဆိုပြီးဘုရားခင်ကုရမကြီးက ဘိက္ခုကကြီးကိုလေးလေးနဲ့အပြတ်ချောင်းပေးကြတာသစ္စာဆိုင်အောင်ဟောနေတယ်လို့မှတ်လိုက်စမ်းပါ။ကဲဒကာဓမ္မတို့ခင်ဗျားတို့သိအောင်ဥနာသေးဘဲကလာပါလေ။အင်းစကားတော့ဥရိနိဒာနံလို့ဆိုတယ်ခန္ဓာဥရိကလာတယ်လို့ဆိုတာပါပဲ။တို့ဒကာဓမ္မတွေနားလည်မှုတန်တာရှင်းလိုက်တဲ့ခါကျတော့ခန္ဓာငါးပါးကလာတဲ့ဥနာသေးဆိုတာမသေးကြဘူးလား။သေးပါဘူး။ဒါဖြင့်ဒကာဓမ္မတို့ ဘယ်ခန္ဓာရလို့ရှိရင်ဦးနာသေးလို့ပါမလဲ။ဒါဖြင့်ဘယ်ခန္ဓာရှုတောင်းတဲ့မလဲလို့မေးလို့ရှိရင်ဘယ်နဲ့ပြောကြ။ဘယ်ခန္ဓာမှရှုတောင်းရပါလဲ။ဒီသူကထွက်လာတဲ့အညံ့ညံ့နေဆိုတာသေးကြ။မသေးကြဘူးလား။ခန္ဓာဝတ်ထွက်လာတာဦးညွတ်၊နာညွတ်၊ပင်ညွတ်မှတပါးဘာနဲ့ထွက်သေး။ဒါကြောင့်ဦးနာသေးဘယ်ကလာပါလဲ။ ဒီကရမတို့ခန္ဓာကအကြောင်းဥနာသေးကဒီရောင်ကျိုးချောင်းကျင့်နေတဲ့အကျင့်တွေကခန္ဓာကအကြောင်းတမှုတွေဟာဥနာသေးကပြုဒုက္ခရှင်းမလားခန္ဓာကဥနာသေးကရှင်းမြင်တော့သူရသေးတယ်ဒုက္ခသစ္စာသိသွားတယ်ဒါကြေဒီကရမတို့ဒီဥနာသေးကလော့ကျင့်နေတဲ့အကျင့်ကိုတော့ဘာဆိုကြမလဲ ကျင့်လိုက်တဲ့အခါကျတော့ဒီကံကံရောဒီအုံနာတွေရောလွတ်သွားမယ်ဆိုရင်ဘာဖြစ်စော်။အေးဒီလိုသစ္စာ၄ပါးသိတဲ့ဉာဏ်ကိုဘုရားကပြောကျင်လို့ဟောကျင်လို့ဖို့ခန္ဓာကိုသုံးပါးကြဆံပါကွာလို့သိသိချာချာဟောပါတယ်။သဘောပါကြ။တခါတွေ့ကြအောင်ကြတဲ့ဓမ္မတို့။ဩော်ဒီလိုဖြစ်ရင်ဒီသူတို့ချောချာပဲသိပါရဲ့ဗျာ။ခန္ဓာချင်းအုံနာတွေဒီဟူသောညံ့ညောင်းနေပေါ့ရအောင်မယ်။ မဟုတ်ပါနဲ့ဆိုလို့ကျွေးမွေးရင်းနဲ့လေဟုတ်ပါဘူး။ဘုညံ့နာညံ့ပင်ညံ့နေပဲနဲ့တော့ဟုတ်ပါဘူး။အင်းရှင်ရင်းပြင်းနဲ့ကောဘုညံ့နာညံ့ပင်ညံ့နေပေါ့လာတာပဲဒီကရမတို့သဘောကျလား။ရှင်းရွားရေကုညံ့မှတ်တဲ့ကောဟုတ်ပါဘူး။ဘုညံ့ပင်လို့ပြန်ပေါက်သွားလာတယ်ဆိုတော့ရှင်းရ။ဒါပြန်ဒီကရမတို့ဒီခန္ဓာကြီးဒီကားလို့ဆိုလို့ရှင်ပြန်ဘယ်လိုထားလို့မှမရတဲ့ခန္ဓာကြီးဆိုတ
သေးကဒုက္ခသေးကဒီခန္ဓာကြီးကသမုဒယသေးကဥနာသေးကသူတို့
lòng chân nèo nèo chân nèo chân nèo lòng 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 ကဲငါပြန်ဓမ္မတို့ပြီးပါအောင်ဆက်ပြီးဒီကလာဘုရားကသမသနာတုဆိုတာတွေးကြွားဒီကံကကြီးကလည်းဘယ်ကမြန်လာပါလိမ့်မလဲဆိုတဲ့အမေးကိုပြန်မေးပါဘယ်ကလာပါလိမ့်ဟုတ်ပြီဒီကံဓမ္မတို့ကိုမြတ်တော်ရှိတော်ကဓမ္မတွေနားပါလာပြီခန္ဓာငါးပါးယုံနေတရားတွေကလည်းဆိုလို့ရှိရင်ရှင်ဘယ်ကမြန်လာပါလိမ့်ကြောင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 ်
ဟောကြလားဟောရတူဟောတာပါပဲတို့တော့ဒီအကွက်မှာသစ္စာကိုမြင်မြင်ထင်ထင်ကြီးပြရင်လားနဲ့ဒီကရမတို့ကိုရံကျင့်နေကြကိုသူဖျောက်ကျင်ကိုရမကြီးမကျင်းတော့ပဲဖြစ်နေတယ်ဆိုတော့သဘောကျပါလားအော်ဘုန်းကြီးဒီကရမတွေကဒီအနာနေကြတာခန္ဓာဘယ်နှပါးနဲ့ပါလိမ့်အင်းဘုရားများဒီဆောင်လိုက်လို့ဒီကန္နာငါးပါးကြီးနဲ့အခုဒီလိုဂျုံဆုံးပြီးနေကြပါလိမ့်မလဲ ဟုတ်ပြီနော်ပြင်မပြရပါလို့ဒီထက်တဏှာကရှင်မလိုက်တော့ကံကနေပြီးအားထုတ်လိုက်တော့ဒကာရမတို့တဏှာကလက်သေးပါဥပါဒဏ္ဏဒုက္ခရလက်ဝါတာပါကံကလည်းဒကာရမတို့သိတဲ့အချိန်တဏှာချေလျာလက်ဝါတယ်အတွက်ခန္ဓာငါးပါးပေါ်မလားပေါ်ပါဒါကြောင့်တဏှာဥပါဒဏ်ကံနေကိုဘုရားဖြုတ်ထားပြီးဒီနေရာမှာတဏှာကလာတယ်ပြောလိုက်ရှင်းညဒီဥပါဒဏ်ကံနေတော့မပါဘူးလား ဒီကနေ့ငါဘာရရဒကာမတို့တနာဆိုတာလေအမနာဆိုးရုံပါတယ်တရားတဂရီတနာဆိုတဲ့တဲ့တဲ့တနာခေါ်တယ်ဖြစ်စေတတ်တာသမှုရရလို့ခေါ်တယ်အဲဒီသမှုရသစ္စာတနာကြောင့်ဒကာမတွေမှာယခုဘာရထားကြလဲ ခန္ဓာငါးပါးရတာတော့တပည့်ရတော်ဒီဘုရားမိုးခြင်းမဟုတ်ဖျားမနာခြင်းမဟုတ်ဖျားမသေးခြင်းမဟုတ်ဖျားဆိုတော့ခန္ဓာကွက်လာတဲ့အညွန့်ပဲဒါလို့ရှိလို့ပိတ်လို့ကွင်းလို့ရနိုင်ကြပါမရနိုင်ဘူးဆိုတာသိကြရမလားသိကြပါဘူးမရနိုင်ဘူးဆိုတာသိကြရမလားသိကြပါဘူးဒကာရမတို့သိတဲ့အတိုင်းတဏှာရိဥ်သောရေသောမြစ်ကိုမဖျားလို့ရှိရင်ဖြင့်ဒကာရမတို့ဒီခန္ဓာကြီးရပြီကလာမသားကြီးချနေရမှာပဲခန္ဓာကြီးရ
đi mà tan này bố bia, xin đi bia nó, xin mà tan này ngã đi bia nó, ê ngã đi bia nó, nhưng mà đi bia nó, ô đi mà tan này vừa đi nhà phan xem bị vừa đi trong ba lên đâu, đó chứ, đi từ nhà đi ba nó mà lúc đó mà tan vào lúc đó, xin nhá, từ nhà đi ba lúc đó ba lúc, mà tan vào lúc đó thì nó sống bị nó sống bị nó sống đi chơi được, nó ra đi không mà lúc đó thế cha bảo lúc đó thế, bố cha, đi từ nhà cháu, khán nào chơi là bài này, chơi này, khán nào đi, giải đi rồi mà nó, ra, uống nào uống đêm đi rồi nhau nhau này mà lăn xuống mà u lại rồi, bố bài cha, làm gì, khán từ nhà đi bảo lúc đó bài này mà lên, khán nào lúc đó thế, khán nào đi bảo lăn xuống bài này, mà ra mà lăn xuống mà đi, xin nhá, khán nào đi bảo mà lăn xuống mà ta mà lăn xuống để bây giờ gọi là du du vào đấy, thế cái mà lên núi thì vào này rồi, tao bảo giờ không, cho nó cho vào phía đó, khán giả về sẽ khán giả vào đi, mà ta mà sẽ khán giả ở đây sẽ được, khán giả ở đây bao nhiêu, đi mà thì sẽ khán giả trở về sau đó, à không đi anh ở đây cũng không nói được đâu, khán giả ở đây mà ta ở đây, khán giả, tao kia, bây giờ khán giả vào đi, bây giờ mà ta chơi vào đi.
đi đi về vậy à? Thế mình phải à đi? Ai ra chứ? Bây giờ thế cái đó mà, cái khăn đó mà, mấy ai chứ mà? Khăn đó ai em phải à? Đã biết cái đó mà, ô, nãy nãy qua mấy ai đến nhìn sao chứ mà thế? Nãy khăn đó ai vào lấy số, nãy mà ta chạy vào lấy, đã biết chưa? Giờ mà khăn đó ai vào lấy số vậy nó? Giờ mà mà ta cố lên chi vào lấy? บ่ไปเลยมามาตากูเรียนเรียนบ่เลยสรแล้วก็มาตรงนั้นกูงะตาสงเรียนบ่เลยสรตะนาลูกตะตรงนั้นบ่งะตาสงเรียนตะนาลูกสรตีใจจ้ะครับพี่ดีจังมาตีดีมาตามีโหลเพิ่นเป็ดไม่ถูกป่ะครับเป็ดป่ะแต่จังๆฮอดล่ะอำมันนี่ล่ะแล้วแกก็มันนี่เลยนะเรามาจ้าแล้วปกวะรอบุญนี่จังไล่ได้สรเค้าเนี่ยก็จะจังได้ในคันนั้นก็ได้เอาไว้เสียงล่ะเค้าเนี่ยก็จังได้ในคันนั้นก็เด็กเนี่ยนุ่งผิวถั่วลาได้ล่ะคันนั้นก็ไปโกเวลันเข้ามามั้ยนี่มาตาบริตีเรามาเลยอําเลยดาเพียงแต่การเรามาดีตนาป้องขึ้นได้ไม่ป้องขึ้นได้กูอ่ะอีป้องเนี่ยเลยล่ะป้องขึ้นดีตนาป้องนี่ก็กูเจ็ดลงมากูไม่ต้องขึ้นได้แท้จริงเนี่ยตั้วลาเนี่ยล่ะ ဒါကြမ်းမှာကဘုရားနဲ့သွားလာနေ။မသာရမယ်ကြင်းနဲ့သွားလာနေရတော့သုံးနေရလား။ဒီထဲကနေပြီးသူကရှင်းမသာတယ်၊သိမသာတယ်နဲ့နှမျိုးပြတယ်။သွားတဲ့ခါနဲ့ညလိုက်ကြင်းကြီးတွေသွားလိုက်ဆိုတော့အတုပါတယ်မပြဘူး။ဒါရှင်းမသာဘူး။နောက်ဆုံးကြရတာခေါင်းမောင်းနဲ့မသာ။သူကမသာပဲနှမျိုးပြတယ်။ရှင်းမသာတမျိုး၊သိမသာ။ဝင်းကကြိတ်ကြ။ ก็มีก็แล้วเสร็จกันแล้วก็ปาละก็ปาละดิปาละแล้วก็บุญนี้ก็ไอ้ที่วนตาไปอ๋อชิมตาไม่ใช่หรอกคือสรุปว่าตัวไม่ใช่หรอกนับบ่เอาตัวมาตาแล้วเรื่องนี้ใช่ก็หอบไปแล้วอกูชิมตากูไม่ใช่รู้สรุปสกาตะลงกูบุญนี้ก็เตียรวะลงต้องไล่แต่ตัวอลนต่อไปขนาดแล้วมาก็ถั่วลาไปสกาธรรมรู้ขนาดแล้วมาถั่วลาได้นักงานก็ถั่วลาได้อุปบาไปถั่ว ဘုရားကကြွလာတယ်။ညာနဘာကြီးတွေကြွလာတာ။ကိုယ်ကရှိုးတွေကြွလာ။အင်းအောက်တော်ကရင်းကြီးတွေကြွလာ။ရင်ငယ်ဘက်ကရင်ငယ်တွေကြွလာ။အော်ငါကိုရှိတယ်ငကိုင်းကြွလာ။ဘယ်လိုဆိုကြပါ။ငါကိုရှိတော့ငကိုင်းကြွလာတယ်ဆိုတော့အဲ့ဒါကဘုရားကမှာသွားရလာရင်ဖြစ်ရတယ်ရှင်မသာ။မှန်ပါဗျာ။မင်းကတော့ ကျုပ်ဒီနေ့ခဲစားလေးရောက်နေတယ်အတုပါဖိတ်တယ်နဲ့အဲ့ဒါကသေမသာသွားကြသေမသာဘုရင်သွားပါလိမ့်မယ်ဆိုရှင်မသာကပို့ပြီရှင်မသာကပို့သေမသာကိုသေမသာကိုခင်ဗျားတို့ကလမ်းပြောကြတယ်ဘယ်ကနေကျုံနေရရှိသွားနောက်လိုက်ပါပဲပြောကြဗျာနောက်ပါဗျာဒီနေ့ကျုံနေရပါလေရှင်မသာဘာဖြစ်လို့ဒီကံကောင်းတာလဲဆိုသူရှင်မသာကိုသဘောမကြဘူးသူဟိုသေမသာကလမ်းပြောတယ် ဘုရားရှင်ဘုန်းကြီးရယ်ခေါ်ရုံနဲ့ပြောလိုက်တဲ့အတွက်ဒကာရမတို့ရှင်နဲ့ခန္ဓာကိုယ်လေးကဗာရင်းညွှတ်လာမှုပါထွက်သလားအတုပါထွက်သလားလဲဒါဘာမသာခေါ်ရအောင်ရှင်မသာနော်ရှင်မသာကတော့ကိုယ်တော်ကိုထမ်းတော့ကိုယ်နိုင်ကြီးတော့ဘုရားသေမသာကတော့ကိုယ်တော်ကိုထမ်းတယ်ဒါထူးခြားရှင်မသာကတော့ကိုယ်တော်ကိုထမ်းတယ်သူများချမ်းဖို့ပါထွက်အဲ့ဒါလေးပဲထူးခြားလေးမပါထူးသေး ပေါ်ကြတယ်ပေါ်ပါတယ်ဒါနဲ့သေမသာရတဲ့ပါသစ္စာသေမသာရတယ်ဘုရားရှင်မသာရတယ်ဘုရားကြောင့်တရားနဲ့ဟောတယ်ရေးမိကြတယ်ဒါပြန်တရားတော်မှာတို့ဘယ်မသာဖြစ်ရလို့ရှင်ကောင်းပါမလဲဟုတ်ကလားခင်ဗျားတို့ကခင်ဗျားတို့ကရှင်မသာစိတ်ဖြစ်နေတော့ပေးချင်မှရုပ်ကမှဘာမသာစိတ်ဖြစ်နေလို့ဘုရားရောက်တယ်ဒီပွဲတိုင်းမှာခင်ဗျားတို့တော်တော်လေးကိုရင့်နေပြီ ဒီမဲ့ကျမဖောက်ပြန်လာတော့ဘယ်လိုမှမဟုတ်ဘူးငါကထွက်ပြရတာအင်းအောက်တော်လာတွေကထွက်ပြတယ်ရောဒီကူလုံးကထွက်ပြတယ်ဒါကြောင့်ဒကာရမတွေချွေးပဲရင်းနဲ့ရောင်းရမလို့ဘယ်လိုများဖြစ်တုံးပြဖြစ်ပြချွေးပဲရင်းနဲ့ရောင်းရမလို့ဆိုတော့ဘယ်လိုဖြစ်သေးလဲအတုပါမဖြစ်ရင်းမိမလားဘာကြောင့်မဖြစ်ပါလဲ ဒါပေမဲ့လူရှင်ဘုရားနဲ့ဆိုခင်ဗျားတို့က
chứ phạm phải là rồi những công nhân này cả ông này cho nó xin như này hả muốn như ông là cái này rồi nhẹ là nhẹ nè rồi chúng ta xí đi về rồi người người không mau về chúng ta cái này rồi cái này rồi yếu nhẹ nhẹ này đâu đi rồi làm gì đâu ta bỏ qua chứ đã đi cả rồi mà ô đi cả nhà về cả là vậy mà cái này là lâu này đi ခန္ဓာတဏှာကလုံးလိုက်တာဒီအတုပဒုက္ခသစ္စာပဲလုံးပါရှင်းညမနာလုံးလိုက်တာဘုရားအတုပဒုက္ခသစ္စာမို့ဒကာရမတို့သူကနေပြီဒီဘက်မှာသရာရီမရဏတွေနဲ့ပဲလမ်းဆုံးအောင်ဘောကြလားဒါဖြင့်ဒကာရမတို့ဒီကနာသမယဒီကနာရှိနေကျွတ်ကိုရှင်းမသာသေးမသာလုံးပါဒီကနာရှိနေကြတာပါလို့ ဥဇံတဏှာရှင်ဘာလို့လဲတင်ကြတော့ကျွတ်ကိုကျွတ်တယ်မင်္ဂလာတဲ့ဆုံးပေကလာကျွတ်တယ်မင်္ဂလာမရှိတော့ပဲပို့နေသလားရှိနေပါဘူးဘုရားဒါဖြင့်တဏှာကျင်းတင်ကြလားတရားဓမ္မတို့ခြိကန်ထောက်เสียလားတရားကတဏှာကိုဘာတတ်ပါကိစ္စနဲ့ပေးရမယ်ပေးရတာသစ္စာ26ကျမှာတဏှာဘာလို့ပါမလဲ ဘာကြောက်ပါကိစ္စနဲ့ဘယ်ရမယ်လို့ခေါ်တာဒကာဓမ္မတွေကမပယ်လို့ရှိရင်ရှင်မသာသေးမသာလောက်ပါဆိုလို့ဘုရားကခေါ်တယ်ရင်းမိရတယ်တဏှာကမပယ်နိုင်တဲ့ပုဂ္ဂိုလ်ဒီဘောင်းနဲ့နေရမယ်ထင်ရှင်မသာသေးမသာရှင်မသာနဲ့သေးမသာလဲအလုံးကဓမ္မတွေကွဲကြဘူးဘုလောင်းကိုထမ်းနိုင်တာဒီမြတ်ထမ်းပို့တာဒီဘယ်မှာသေးကြ ดอลลาร์ดอลลาร์เงินอะไรดีเดียวก็ดอกก็ดอลลาร์ดิดอกก็ตะนึกว่าชิมตาตีมาไม่ดีเว้ยกูอะกูก็ยังชิมตาตีดาวมึงก็เนี่ยดอลลาร์จับพวกก็ถั่วตาดิเดียวไอ้เจ้าตุบะดิถั่วตาอกุบะดิถั่วตาอกุบะดิถั่วเลยสวยแล้วกูก็อ๋อดาเพิ่นนึกว่าชิมตาไกลดอลลาร์เว้ยสุดาไม่ชินละเปียชิมมาครับก็นี่ไอ้ดอลลาร์จับพวกก็ถั่วแต่อุตส่าห์เบยชินเนี่ยบริวารกันไทขันตะรุบาสิโลกว่าเนี่ย အတုပါဘောဆရာမသေးကြဘူးလားသေးပါဘူးအတုပဖြစ်ခဲ့ခြင်းဘာသစ္စာတော့ပြေးကြကြပြေးကြပြီးတဲ့ဒါဖြင့်တဏှာဝိပါဒလို့ပါလိမ့်မလဲလို့မေးမှလည်းပြေးကြဒါပဲကျန်ကျန်ပြောတော့ဥက္ကမောင်ရှင်းလာပြီမလားလို့တရားမှာကျန်ကျန်ပြောတော့အမှန်ပြောတော့ဘာဒါဝိယအမှန်ပြောတော့သူဘာလို့ပါလိမ့် အတုပါဒကကိစ္စပဲဆိုတာသိကြလားခိုင်းဒါဖြင့်ဒီတဏမပြတ်သေးကာလပတ်လုံးသူဒီကျွတ်တို့ဘာတွေဒီတောင်မေးမလဲလို့သိကြကြမေးတော့မှာတကားဝရေးမိလောက်ပါရှင်းမသာပြေးမသာမှတော့ဘာသူဘာမှမလုပ်တတ်ဘူးရှင်းမလားရှင်းပါဘူးသမုဒိယသစ္စာတဏဟောပါဒီဘာလုပ်တတ်ပါလိမ့်ဒါဖြင့်ရှင်းမသာပြေးမသာဆိုတဲ့ဒုက္ခသစ္စာပဲဥက္ကမောင်ကြီးသူလုပ်တတ် ဒုလက်ကမွေးလို့တော်ပါမတော်လို့ရှိရင်သူ့ဘယ်ရလိမ့်နော်ဘယ်ရခါကြလို့ရှိရင်သူဘယ်မှာအမြင့်ပေါ်အမြင့်တွင်နေတဲ့တုံးဆိုတဲ့စကားမေးရတော့မယ်တပည့်ရဒီကနာအမြင့်ကဘယ်တွင်နေတဲ့တုံးဆိုတာမေးရခါကြတော့မှခင်းရမင်းရမှာတွင်နေတယ်ဘယ်မှာလဲခင်းရမင်းရမှာတွင်နေတယ်ဆိုတာသိကြကြအေးသိကြပြီသိကြပြီဟောဒါဖြင့် ဒကာရမတို့ကြောင်းရလေတခုလက်ကြက်စိတ်သွားပါပြီတဲ့စိတ်သွားတဲ့ညာစိတ်သွားညာတော့ဒကာရမတို့အကြောင်းကျဆက်ကြအောင်နော်ဘုနာတိပဲကလာပါလေခန္ဓာငါးပါးခန္ဓာငါးပါးကဘာသစ္စာသမုဒိယသစ္စာသမုဒိယဘုနာတိကရှင်းမလားခန္ဓာငါးပါးကကြောင်းပဲခန္ဓာငါးပါးကဘုနာတိဖြစ်ရရှင်းမလား အဲ့ဒါနဲ့သူတို့ကမရှိအောင်ကျင့်နေတဲ့အကျင့်ဘာသစ္စာနှစ်ခုလုံးမရှိရင်ဘာသစ္စာဒီလိုသစ္စာသိသိသွားစမ်းပါကွာတဲ့ဘုရားကဒီလိုသုံးသပ်ဆမ်းပါတယ်ကိုယ်ကိုယ်သုံးသပ်ရမှာနော်သဘောပါကြဒါနဲ့ကြာပြင်ဒကာဓမ္မတို့ခန္ဓာကိုယ်ကဒီတော်မှာလေဒါနဲ့တဏှာကဘာသစ္စာခန္ဓာကသူတို့ကမရှိအောင်ကျင့်နေအကျင့်က ဘုရားလုံးမရှိကြတာဩော်ဒီလိုကမှာဥက္ကမောင်ကြီးမှန်ပါပါ
ဒီကောင်းတာတုံးတာပြီးသစ္စာဆက်အောင်ဘာလိုက်စမ်းပါလို့ဘုရားခင်ကိုယ်မျက်စိကဟောပါတယ်။တိုင်းဒီကနာဘဲကလာပါလိမ့်။အဲကိညာမညာဆိုတော့ပါဠိတော်တင်ပြောကြတယ်ဆိုစကုသောတာကာနာဇေဝကာယမနာကလာတယ်။စကုသောတာကာနာဇေဝကာယမနာကလာတယ်နော်။ဟုတ်ပါဘူး။သူတော့မကပါဘူးဒီကရမတို့။ဓမ္မကြီးပရိဗ္ဗံပါဠိတော်နဲ့သိလိုက်မယ်ဆိုရင်သူ ကျုပ်လည်းဘောဓလောကေကံလောကေသိဝါလောကေကာယလောကေမနောလောကေပိယိပံပါဒိပံအစ္စေသာသနာတကယ်သူတချို့နေရာကြတာလေတရားခင်ကိုယ်မြင်ရသစ္စာနေရာကြတော့ယူပါလောကေကံလောကေနဲ့လာပြန်တော့ဩတေဥစ္စာရှင်းမှုခင်ယမင်းရလာတာပဲဆိုတာမသေးကြဘူးလားသိပါဘူးဒါဖြင့်ဒီသနာရေတော့ရေဒီမှာတွေ့နေသလုံးသိပါဘူးဒါဖြင့်ခင်ယမင်းရကိုချစ်တော့ကချုပ်နိုင်လို့ရှင်း တဏှာပြုတ်မယ်။ခန္ဓာမင်းရကိုဝိပဿနာအလုပ်လုပ်နိုင်ရင်တဏှာပြုတ်မယ်။တဏှာပြုတ်ရင်ဒီဘက်ကခန္ဓာဟုတ်။ဒီခန္ဓာပြုတ်ရင်ဥဒါကိနဲ့ပြုတ်ဥဒါဖွဲ့။ဥဒါကိနဲ့ဥဒါကိုယ်ကိုစဉ်းစားမိဗလား။စဉ်းစားပါဘူး။ဥဒါကိနဲ့ဥဒါကိုယ်ကိုစဉ်းစားမိဗလား။တဏှာပြုတ်လို့ရှင်ပါလား။အဲခန္ဓာပြုတ်။ခန္ဓာပြုတ်ရင်ဒါဖြင့်ချက်တွေ့ပြီးပြုတ်ခဲ့ဉာဏ်ကိုချက်
chết được chăm mày em. Tôi bảo chưa? Thằng nào biết tuổi nhà thằng nào cũng mà khác cái gì xin cho ba. Đấy, là vì thằng nào biết tuổi nhà chết được chỉ chết phải chết, đúng không? Thế nào? Thằng nào đủ, thằng nào biết tuổi này thì làm đi ba đi đâu mà là cháu mày em biết. Thế cháu này là già rồi, già rồi, thằng nào đủ. À, nó cũng mới biết lại, phải lobby thằng này ngã ba lần biết lại, đúng không? Tôi là đi nhà nó phải ra, tôi mới có nào đủ mà đó, cháu này là phải biết lại. Cháu này là phải biết rồi, lại cái thằng này là sinh ra lại. Thế cũng tôi đã cái này thì gọi cái gì? Số đó, cái gì à? Dùng tiền không vui lại, cái dùng tiền à? Là dùng. Cứ là cái mà nào số là năm này vui à? Mà nào số là sáu vui. Sáu số là gì? Mấy số mà số mà sáu đấy này, phải đi à? Mà cứ là năm cái nào đi vào, cứ là như cái nào là số đấy, dùng năm tiền nhá. Vậy à? Vậy. Ê, cứ đi ăn ăn đi ra, làm gì cái vậy? Mà bỏ bài ra. Yêu nào mấy chú mà về, đấy, thì yêu nào một con nào vào đi được, con nào phải như làm một cha vì lên ngay lấy cha vì lấy đúng rồi, cái đúng rồi đấy. Thì yêu nào ngủ, lòng do ai chụp, nằm nay yêu, nằm yêu rồi đuổi, đuổi là, đấy là như ông nói vào đấy. Khi chụp nhà mình đuổi, chết là chết là miếng gì đấy. Ấy là khi chụp nhà mình rồi. Thì ngay mà mình mấy giáo nó sửa lâu xa, ồ, tu lên gà nè, tu phí xe nè là phiền đồ, nàng yếu cổ, tu yên đi nàng yếu cổ, chế sâu miệng lô à lê ông mê. Nàng yếu cổ. Mà xeo cho hình hò rì gà rì mà rì gà nè nó xin hò rì gà nà tì bà lì mê. Dì rì nà tì yên dì gà nà yà bà. Dì gà nà mê à lì xin dì ô nà tì nè chì rù ô dà quà bà bì. Mà quà bà nè sâu lù. Cú rồi thế thì cả làm gì à? Đi nhà này giặt sạch bì thì cả là chụp qua mà rồi đi ra thì mình lại chụp bì đi, quay mà chụp bì. Đi cái này đi này giặt đi, đi cái này đi này cái đấy rồi đi ra thì mình đi này khép bò đi này rồi khép bát đi. Bà là đi cái này đi gì bì thì cả là đi vào chợ, mua mà chợ cái gì? Ngã máu, về máu, mà chợ này rồi cái làm gì? Ô quê. Tuy là mà vậy. Tuy là vậy, tuy là vậy, ông sợ là cam cam cho một tên là tuy là là có sự giống này của tuy là. Họ đi thân ai, thân ai phía và lưu ý sử dụng, đá rẻ ngã lấy cái ông ấy sử dụng lại. Đúng không chứ? Thân ai ngã lấy cái lưu ý và lưu ý sử dụng, khăn ai ngã lấy cái ông ấy. Khăn ai ngã lấy cái ông ấy, giá đi thì là, giá đi mà thân ai ngã lấy cái ông ấy. Ngã lấy cái ông ấy. Chúng ta nói, ngã lấy cái ông ấy mà mình nói, đá lê lên trong thả. Đúng không chứ? Đấy, chúng ta nói, thì giá chi thì là vậy, nó bá giá là chi, vì chi quay găng của chi thì là chuyện. Nên chi quay găng chi là chúng ta nói, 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 chúng ta ấy là ngu gắng về rồi sau đó chúng ta cũng một giàn phản công là rồi mình đang hàng nguyên
Nhìn đi bà lạ. Mua hạ cống là chết đi mà chỉ là chết đi chỉ là. Cái là như thế là phải lưu chênh môn. Cô có anh vô chí ông đạt nha. Cô có anh vô chí là cống không bà lạ, sổ không bà lạ. Thế là mua sư ra phải trúng không cống sư ra, mai hạ mẹ. Được bà chá. Thế là như thế là cái gói sổ lưu chênh chênh. Nhớ chí gà lê lô nê rê lô. Chị hạ bông nhé, sổ chết chẳng lấy. Nhớ chí mê lê lô nê. ဘုရားကံတော့ကြာနေသေးတယ်ဆိုတော့အတော်ဆုံးလေဘုရားကံတော့ကြာနေသေးတယ်ဆိုရဲကသူများဘုရားသူတို့ဘောကြတော့ဒကာဓမ္မတို့ခုမှတော့ပါပြီဒီကဒုက္ခဒေါသသံပြီးဒုက္ခသစ္စာဘူးဘာသစ္စာလဲဘောကပြီဒီကဒုက္ခဒေါသကဘာသစ္စာလဲကိုယ်ကိုယ်တိုင်ဘောကပြီဒီကလေဘုဒုက္ခသစ္စာကိုကျုပ်အတော်ရှင်နိုင်လားအငုံဘောကြလေဘာ ရှင်းမှာပြရတယ်အစိမ့်ကြီးစားပြီးကလာစားမိတာဝန်ပါလို့ရှင်တော့ဒီအောင်ကြီးတယ်ဆိုတော့ကောင်းနိုင်နေရှင်နေရလားကောင်းနေရှင်တော့ဒီမိမိများတော့ဖြောက်ကြပါတော့လို့ပြောလိုက်နော်ဒကာဓမ္မတို့ဟိုခင်ဗျားတို့ကအတော်ထက်တာတော့ကဒကာဓမ္မတွေသွားပြီးကလာသူတို့ငိုလိုက်ခါကြလို့ရှင်ဟိုသူကဖွဲ့ရမွဲငိုတတ်တယ်တော်တော်နတ်ဆောင်ကောင်းနေတယ်တော်တော်ခက်လာတယ်တော်ဒကာဓမ္မ အဲ့ဒါအဲ့ဒါဒီကားလို့ဆိုလို့ရှိရင်ဒီသစ္စာမသိရတဲ့အိဗေအခုအကြောင်းကိုပေါ်နေတာမှန်ပါဘူးလားပေါ်နေတာကဲနောက်ကိုချင်းဒီကားဓမ္မတို့ငိုဆိုတော့ဘာသစ္စာလဲအဲဒုက္ခသစ္စာဒုက္ခသစ္စာမှန်မှန်သိပြီတော့ခန္ဓာရလို့ငိုတာပဲခန္ဓာကုသနာလို့ခန္ဓာရလို့ခန္ဓာရလို့သူမြေဆုံးလို့လဲလို့သူကမမနာကြီးတဲ့ပုဂ္ဂိုလ်မြေဆုံးလို့မခံဘူးတဲ့ပုဂ္ဂိုလ်မြေဆုံးလို့ငိုလိုက်ရတယ်ဆ
ဒီကနာကြီးကြီးကလည်းဆိုလို့ရှိရင်ဘယ်သူတီတောင်လိုက်ပါလိမ့်မလို့တဏှာနဲ့တီတောင်ရင်းဖို့တီတောင်နာတာကဓမ္မတို့ရှင်းရမင်းရမရှိဘဲနဲ့ဒီတဏှာကပေါ်ပါ့ဒါဖြင့်သူကအာယုံသူကအာရမိကပဋ္ဌာန်းနဲ့ဆိုတော့သူကဘာကလေးသူကဘာကလေးအဲအာယုံနဲ့အာရမိကဖြစ်နေတော့အာယုံကိုပြောင်းယူမှသာလဲဥက္ကမောင်တော်တော့မယ်အာယုံပြောင်းယူမှပါပါလေတော်တော့မယ်ဆိုတာသဘောကျဒါရင်အာယုံကိုပြောင်းယူရမယ်ဆိုတော့ဓမ္မတွေကအာယုံကိုပြောင်းယူရတော့မယ်လို့ဆရာဘုန်းကြီးကဟောတော့ဩဆရာဘုန်းကြီးကပြောင်းပြီးပါခင်ဗျာရဲ့ဒီလိုမျိုးဒီလိုတော့မယူကြပါနဲ့နော်ပြီးလို့ဟောခင်ဗျားတို့ကမျက်စိလည်းနေလို့ပြောင်းပေးရမှာဆရာဘုန်းကြီးကပြောင်းပေးရမှာလေခင်ဗျားတို့ကဝိပန်လာကမှန်မှန်ကြောင့်ကြောင်းပြရမှာအဲ့ဒါပြန်ဝိပန်လာကလည်းပယ်ပြီးသားပဲဖတ်လိုက်ပါသဘောကျလားဘာကိုလဲဝိပန်လာကလည်းပယ်ပြီးသားပဲဒကာဓမ္မတွေကဖတ်လိုက်ပါတော့ရှင်းညာဘာကိုပယ်မလို့ပါဝိပန်လာကဆိုတာဖောက်ပြန်နေတာနော်ဒီတရားများဒကာဓမ္မတို့ယုံနံတရားနန္တရားကြီးလည်းပဲဖြစ်ပြီးပြန်နေတာယုံတရားကြီးလည်းမမသာရီမူလားမူလို့ပြောလိုက်ဆိုတော့ဘာမလဲမသာရီဝဲဆိုတော့မကြေကြဘူးလားဟောတာလေးတွေကိုခင်ဗျားတို့ကသင်ကြားကောင်းလိုက်တာမင်းကြားကောင်းလိုက်တာလို့ရှင်းနေတော့ကဲခင်ဗျားတို့ကယူတာလားတဲ့ဒီတရားတွေကယူတာလားလို့မင်းရင်မင်းပြောကြအဲ့ဒါယူတာခင်ဗျားတို့ဝိပန်လာသာရှင်းလားအဲ့ဒီဝိပန်လာသာကိုယနေ့ပြင်ပေးရဒကာသမားတို့ပါပြင်ပေးရဝိပန်လာကပြင်ပေးရမယ်ဆိုတော့ပညာဝိပန်လာကတရားဓမ္မဝိပန်လာက3မျိုးပညာဝိပန်လာကစိတ်ဓာတ်ဝိပန်လာကဒိဋ္ဌိဝိပန်လာကဝိပန်လာကဘယ်မျိုးวะပညာစိတ်ဓာတ်ဒိဋ္ဌိပညာအဲစိတ်ဓာတ်ဒိဋ္ဌိဟောခင်ဗျားတို့ကအယူကုန်ချက်ရှိတရားဓမ္မတွေကပါရှိနေအယူကုန်ချက်ကိုဒီရှားဘုန်းကြီးတွေကဆရာဓမ္မတွေကမှမကူတော့ဘူးဆိုရင်ဖြင့်တရားဓမ္မတို့ဒီအယူမသာတာမှတ်ကြပြီတော့ဒီမသာကံသာဆိုကြဒါဖြင့်ခင်ဗျားတို့မသာကံကုန်ချက်တော့မခံကြပါနဲ့တော့အယူတော့ပြောင်းလို့လိုက်ကြပါရင်းပြီလားဒါလေးမှမရှင်းလို့ရှိရင်ဒီမသာကံသာခေါ်ရမယ်ပြီးသွားတဲ့ခါကျတော့လေဘာမှခါချရယူမလာလိုက်ပို့တော့ကောင်းပြီ
Đâu có nào là dung dân là tế dọa mà sẽ lưu mà đạp chế rồi. Xem là, đại nhân đạp nhân đạp lý xin bì, phê bà ông ấy đi nế. Nếu nàng bỏ mà kèm nhá rồi, mà yên mà bì đi cả là nế rồi. Mà chế kể nế, tiên bì đi cả là phê bà ông ấy, sợ là phê chá mắt rồi. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ကိုယ်စိတ်ကိုဘာလို့ပါ?
ဒီလိုလိုကိုမကလေးနဲ့ကိုညာနေနဲ့နှလုံးဝင်ပြီးပါတော့ကြာသဗ္ဗတန်ခိကြံအပရာပရမဏိပြီးပြောတော့တက္ကဒုဝဒနာယူသောပုဂ္ဂိုလ်တန်ခိကြံသူမြတ်ပြည့်စုံစိတ်ကအပရာပရမဏိမပြမဏိကြောတော့နှလုံးသွင်းသောပုဂ္ဂိုလ်ဟာဖြစ်တဲ့ကိုနှလုံးအမြဲနှလုံးသွင်းနေတဲ့ပုဂ္ဂိုလ်ဟာတဲ့ဒကာဓမ္မတို့မှတ်မိလားဖြစ်တဲ့ကိုပါတယ်အဲ့ဒါပဲဥပါရံအတိတ်ကိမိတို့ဟာဟိုနည်းဖြစ်တဲ့ဒီလုံသောပါလိဘာလုံသောအနုပါဏအောက်ကမတိဖြစ်တဲ့မရှိတဲ့ပဲတခါလေဟောညဉာဏ်ကဒကာဓမ္မတို့မဲ့ကင်ရှင်းပါပြည့်ပြီးဝင်သွားတာဖြစ်တဲ့မရှိတဲ့ပဲပြည့်ပြီးဝင်သွားဘုမသူပဲလေဒီဖြစ်တဲ့ပဲလေရှိမှများတော့ဒီဖြစ်တဲ့ရှိတဲ့ဉာဏ်တွေကဘယ်ဘက်လဲတော့ဖြစ်တဲ့မရှိတဲ့ပဲလဲတော့တပည့်ကြဘုမဘယ်ဘက်လဲနောက်ရှိမှများလာဖြစ်တဲ့မရှိတဲ့ပဲဒုရဲသွားတယ်ဘောကြ။ဒါဖြင့်တောက်ကတန်းစီကံပရပရမဏိကြီးကြောတော့ဥပါရဏဣတိတို့အနုပ္ပမအောက်ကမတိ။ဧဝံသောမဟာရာဇသမာပတ်ဝံတော့နိဗ္ဗာန်တုရှိကြောတံ။ဥဒ္ဓမော။ဖြစ်တဲ့ဒီရှုရာကနေပြီးကာလတခါပဲရှုတဲ့ဉာဏ်ဒီကဖြစ်ပြမရှိတဲ့ပဲသူ့ကိုသူကြောက်မှာ။ဘုရားကဝင်နေတယ်။ဒီနေ့ငါတော့ဝင်လေဖြစ်ပြမရှိတဲ့ကကြောင်းသွားတော့အဲ့ဒါနိဗ္ဗာန်ကိုမြင်မှပြူတာဆိုတာဒကာကြီးဒါပဲရင်းနေလားပထမတော့ဘောကလဲအများကြီးရှိတဲ့ညာရတယ်နောက်တော့ရှိပါလေရှိပါငန်ရှိပါညာရင်းနဲ့ဟောဒီဖြစ်တဲ့ကြီးမတွေ့တော့ဖြစ်ပြမရှိတဲ့ကညာရဲ့ဖြစ်ပြမရှိတာဘာပါလဲအဲ့ဒီနိဗ္ဗာန်ကိုလဲဟောဒကာကြီးရတယ်နိဗ္ဗာန်ကိုရှိကြောတိတိဒါနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတာဒါပဲတော့ဘုရားဖြစ်ပြပဲလဲနေတယ်တဲ့။နောက်ပြန်ရှိပါများလာတော့ဖြစ်တဲ့တွေကုန်ချုပ်သွားပြီဖြစ်တဲ့မရှိတဲ့ပဲဒီညာလဲရော။မှန်ပါဗျာ။ရှင်းပြီလား။အဲ့ဒါနိဗ္ဗာန်ကိုသိကြောတိဆိုတာဒါကြီးဒါပဲ။ဆိုတော့ဒါကဓမ္မလည်းသိတယ်ပဲဒီဘုက္ခုကသူတော်ပြီးတော့လမ်းကိုသူပြောတာနော်။မှန်ပါဗျာ။ယံပြောတာကကိုယ်နေရောက်ဘူးတာပြောတာ။ဘာဖြစ်ကြလို့လဲ။ဒါလည်းရှိလို့လွန်သေးတာ။ဘာဖြစ်ကြလို့လဲ။ဘုဆိတ်ကိုဖြစ်တဲ့ရှုတာနေ။သူနိဗ္ဗာန်ရောက်ခြင်းနဲ့ခါကြတာဒီဟာရင်းကျက်လာပြီရှုတဲ့ဉာဏ်ရင်းကျက်လာပြီအင်းဖြစ်ပြမမြင်တဲ့ဘက်ကိုဖြစ်ပြမရှိတဲ့ဘက်ကိုဒီဉာဏ်လှည့်သွားတယ်ဖြစ်ပါပါလက်သွားတဲ့ခါကျတော့ပြည့်ပြမရှိတာနိဗ္ဗာန်လက်သွားတဲ့ဉာဏ်ကမဲ့ဉာဏ်ပြည်လာကတဏှာတဏှာကြီးကခန္ဓာကိုယ်နဲ့ရခန္ဓာဝမရှိဘဲနဲ့ဥနာကိုယ်တရားဓမ္မမရှိနိုင်ဘူးဆိုတာကြေကြာလားရှင်းပြီနော်ဒါဖြင့်ဖြစ်တဲ့ရှိတာကဘာလဲနိဗ္ဗာန်မြင်လာကသိတာကသမုဒ္ဒယသိတာခန္ဓာနဲ့ကွာဒကာဓမ္မကဘုက္ခချုပ်တာကခန္ဓာချုပ်ပြီးမှရတယ်အနုပါရိသေကနိဗ္ဗာန်ဒီကကိုယ်ကမြင်ရတာခန္ဓာချုပ်လို့မြင်ရတဲ့အတွက်သောပါရိသေကနိဗ္ဗာန်ရှင်းလားမြင်ရတာနောက်မှရမယ်နိဗ္ဗာန်ကအနုပါရိသေကနိဗ္ဗာန်ဆိုတော့ဒကာဓမ္မကဒါဝင်လို့ဖြစ်သဘောပါရလောက်တတ်ကြရလားခင်ဗျားတို့လောက်တတ်ကြရကဖြစ်ပြမြင်လို့ရတာလို့ခန္ဓာလေးဝင်စိတ်လာတော့ဖြစ်ပြတာရှိနေအဲ့ဒါခင်ဗျားတို့မိန့်ဘောင်ကောလောက်တာကိုကိုရင်းလာလို့မက်ကကိုယ့်ဟာကိုမိန့်ဘောင်နဲ့လဲသွားမှာပဲမဲ့ဘောင်နဲ့ရှင်မရဒါကြီးခင်ဗျားတို့လောက်တာကလောက်ပါမှာလေဒီလိုခင်ဗျားများမြင်လို့ပါမှာပဲဒါဖြင့်ဉာဏ်နဲ့မြင်တဲ့ဉာဏ်ကိုရင်းသွားရင်ပဲလက်လက်လို့ဒါကနိဗ္ဗာန်ကအကျိုးလောက်တရားဓမ္မကဘူးရပါလားဒါကနိဗ္ဗာန်ရပါလိမ့်လို့ရှုတော်နေတဲ့ဒါအများကြီးရှုကိုယ့်အကူနိဗ္ဗာန်ပေါ်လာဘောကြမပေါ်ရရှိသေးရဲ့ဘာပြုကဟောတာလဲဆိုတော့ယန္တရှင်နာသင်ကဟောတယ်ရေးမိကလားဘုရားကကိုယ်ကဒီရှင်နာသင်ပေါ်ရနေဆိုတဲ့ဥစ္စာဥက္ကမောင်းသင်္ချာပြီးသားရှင်းကြလားကဲဒီဒီ